မေရိကန်နိုင်ငံသားယင်းသည့်မြို့နဲ့ကြားတဲ့ Nature ကမှစက်ရုံကအထဲချုပ်အလုပ်သမားတွေဟာလောက်ရှင်တဲ့သဘောတူညီမှုရယူချတဲ့တောင်းဆိုချက်23ချက်မှာချုပ်ပေါက်ခံရသေးရတဲ့ရှိနေသေးတဲ့အတွက်စက်တင်ဘာလ23ရက်နေ့ညနေပိုင်းကငင်းချမ်းစွာချက်မှန်ဆန္ဒဖော်ထုတ်ခြင်းဖြစ်တယ်လို့ဆိုပါတယ်။ဆန္ဒဖော်ထုတ်တဲ့အလုပ်သမားတွေဟာအခုလနေရက်နေ့ကလည်းလုပ်ငန်းခွင်အတွင်းလွတ်အောင်ခေါင်းပုံဖြတ်မှုတွေအလုပ်သမားဥပဒေမလိုက်နာခြင်းစတဲ့အချက်တွေကြောင့်ကျွန်းတော်လမ်းနဲ့နတ်တော်လမ်းမှာဆန္ဒဖော်ထုတ်ခဲ့ကြပြီးအဲ့ဒီဆန္ဒဖော်ထုတ်ပွဲနောက်မှာဆွေးနွေးညှိနှိုင်းမှုများပြုလုပ်ခဲ့ပြီးအချက်23ချက်သဘောတူညီမှုရယူခဲ့တယ်လို့သိရပါဗျ။သဘောတူညီချက်ရယူထားတဲ့အချက်23ချက်မှာအချို့အချက်လက်တွေချုပ်ဖောက်ခံရပြီးတာဝန်ယူမှုတာဝန်ခံမှုမရှိတဲ့အတွက်ငြင်းချစွာဆန္ဒဖော်ထုတ်ခြင်းဖြစ်တယ်လို့ Nature Garment စက်ရုံမှအလုပ်သမားကိုယ်စားလှယ်ကိုကျော်မျိုးထိုက်ကပြောပါဗျ။ကျွန်တော်တို့လိုချင်တာကကျွန်တော်တို့အခုဒီနေ့ကျွန်တော်တို့ထုတ်လုပ်လာတာထဲမှာကျွန်တော်တို့တောင်းတဲ့ဥစ္စာရှိပါတယ်ကျွန်တော်အခြေသေးကြီးတွေထုတ်လို့မူကြီးတယ်ဒီနေ့မှာအရန်နေနေပါအရင်လားဟို5000 6000ရနေပါအခုမှ2000 3000ပဲရပါတယ်ခင်ဗျအဲ့ထောက်ဝက်ကြီးကွာနေတယ်အဲ့ဒီကိစ္စကိုအရင်ခံပြီးယုံနေမှာလိုက်ရှင်းတယ်ယုံရလူကြီးမင်းတွေကိုယ်တိုင်ကဟိုမရှင်းမနိုင်ဖြစ်နေတယ်ခင်ဗျအလင်းအရင်လားတောင်းသူမလို့တာအခု तू ကကျွန်တော်တို့အခုကုပရိယာချမှတ်ထားတဲ့စာချုပ်ကိုဒီတရေကချိုးပေါက်ခဲ့တယ်အဲ့ချိုးပေါက်ခဲ့တာကိုတက်ဆိုင်ရယုံနေကဒီကလေးကိုဘာဖြစ်လို့အမိတ်မချမှတ်ပေးနိုင်လားစာဖို့ချိုးပေါက်မှုနဲ့ဘာဖြစ်လို့တရားမစွဲရလေဆိုတာကျွန်တော်လုံးဝမသိဘူးခင်ဗျအချိန်ညင်ရှင်းတယ်ချိန်ညင်ရှင်းတော့လုံးဝလက်မခံဘူးအားလုံးတက်ဆိုင်ရလူကြီးမင်းတွေကိုလည်းမေးပေးပါကျွန်တော်တို့ဒီမှာဒီကိစ္စဖြစ်တာကိုဒီတိုင်းပဲဆက်ပြီးတော့ဒီလိုမျိုးကြီးမျောထားမှလားတီးကြတဲ့အဖြစ်တစ်ခုကိုပေးမှလားဆိုတော့ကျွန်တော်သိချင်ပါတယ်ခင်ဗျလက်ရှိအလုပ်သမားအလုပ်ရှင်ပြဿနာအတွက်ညီနိုင်ဆွေးနွေးမှုတွေပြုလုပ်နေတဲ့အချိန်မှာအလုပ်ရှင်ဖြစ်သူအမေရိကန်နိုင်ငံသားဟာနေရက်ကိုပြန်ရောက်သွားပြီလို့သိရပါတယ်ကျွန်တော်ပြောချင်တာကတော့အခုအမေရိကန်နိုင်ငံသားတယောက်ကဒီမြန်မာနိုင်ငံမှာရင်းနှီးမြှုပ်နှံပြီးတော့မြန်မာနိုင်ငံရဲ့လုံ့လမဥပဒေကိုစပြီးချိုးပေါက်တဲ့အချိန်စပြီးချိုးပေါက်တာကိုမြန်မာအမေရိကန်သားတွေကသူအမေရိကန်သားတွေကိုစပြီးမြန်မာနိုင်ငံမှာလုပ်တဲ့ဥပဒေတွေကိုမြန်မာနိုင်ငံရဲ့ဥပဒေကိုသူနားမလည်ဘူးပြောနေတယ်အခုကျွန်တော်တို့ရဲ့တစ်ထည့်ကမြန်မာနိုင်ငံရဲ့ဥပဒေကိုလည်းနားမလည်ဘူးချိုးပေါက်တာကိုလည်းရှင်းမပေးနိုင်ဘူးဆိုပြီးတော့ကျွန်တော်ရှင်းနေတဲ့အချိန်မှာပဲသူပြန်သွားတယ်အဲ့အချိန်မှာကျွန်တော်တို့တာဝန်ရှိတဲ့လူတွေကဒီအလုံးသမားအလုပ်ရှင်ပြဿနာတက်နေတဲ့အချိန်မှာဘာဖြစ်လို့ပြန်ခွင့်ပေးတာလဲဆိုတာလည်းကျွန်တော်သိကျင်တယ်ငင်းချမ်းစွာဆန္ဒဖော်ထုတ်ရမှာအလုံးသမား130ကျော်ခန့်ပါဝင်ပြီးဂျန်ရှင်းစကွဲရှိကျွန်းတော်လက်မဘေးမှာတာဝန်ယူမှုတာဝန်ခံမှုရှိရရင်းနှီးမြှုပ်နှံမှုဖြစ်လာဖို့အလုပ်သမားဥပဒေကိုလေးစားဖို့စရဲဗီနာများကန်ဆောင်ပြီးဆန္ဒဖော်ထုတ်ခဲ့ကြပါတယ်။ Nature Garment စက်ရုံဟာလိုင်တာယာမြို့နယ်ရွှေလင်းဘန်းစက်မှုဆောင်မှာတည်ရှိပြီးစက်ရုံကထုတ်လုပ်တဲ့ဘဲမွေးကုတ်အင်ဂျီတွေနဲ့အခြားနာမည်ကြီးတစိမ့်ပါအဝတ်အစားတွေကိုအမေရိကန်နိုင်ငံသို့တိုက်ရိုက်တင်ပို့ပြီးအခြားနိုင်ငံတွေကိုလည်းတင်ပို့ရလို့သိရပါတယ်။